နောက်ဝက်တိဖြစ်ရဆန်းဆိုတဲ့အကြောင်းပြောချင်ပါတယ်။နောက်ဝက်ချင်းဆိုတာနဲ့ကျွန်တော်တို့မြန်မာလူမျိုးတွေရဲ့ရှေ့တလေအတိုင်းသိရှိကြပါတယ်။ခလီတငယ်တွေညနေနေဝင်ယူကြီးအချိန်မှာတူတူပုံနဲ့ကစားရင်နောက်ဝက်တက်တယ်။မကစားနဲ့ဆိုပြီးလူကြီးတွေကတားမြစ်တတ်ပါလေ။ဒီလိုနောက်ဝက်ချင်းနဲ့ပတ်သက်ပြီးအချို့အတွေ့အကြုံရှိသင့်မှရှိပါမယ်။အခုကျွန်တော်တင်ပြတဲ့တကယ့်ဖြစ်ကတော့ကျွန်တော်ရဲ့တူမလေးရဲ့ငယ်စဉ်ကာလဖြစ်ဖြစ်ခဲ့တဲ့ဖြစ်ရပ်မှာပါ။ပဲခူးတိုင်းပြည်ခရိုင်တဲကုန်းမြို့ဆိုတာနဲ့ဆရာတော်ဦးညာနေထရာရဲ့မြို့ဖြစ်တာကိုမြန်မာတိုင်းငယ်တလွားမသိသူမရှိပါဘူးတဲကုန်းမြို့အရှိမြို့ပတ်လန်ရက်ကွက်ကြီးတဲမှာချောင်းအုပ်ဆရာကြီးဦးကျော်မြင့်ဒေါ်လှမြိုင်ဆိုတာနဲ့မသိသူမရှိသလိုကျွန်တော်ရဲ့တူမလေးမြင့်မြတ်သူဆိုရင်လည်းတရက်ကွက်လုံးတစ်မြို့လုံးနေပါမသိသူမရှိပါဘူးဒီလိုသိကြတဲ့အကြောင်းရင်းကလည်းကျွန်တော်တူမလေးအမှန်တကယ်ကြုံတွေ့ခဲ့တဲ့ဖြစ်ရပ်တစ်ခုကြောင့်အားလုံးလူလူကသိရှိကြတာပါပြောရရင်တော့ဗျာကျွန်တော်တို့မြို့လင်မှာရန်ကုန်နဲ့ပြည်မြို့ချာမိရထားလမ်းပင်မြို့လေးဖြစ်ပြီးဆင်းရဲစဘာပေါ်များတယ်ဗျာတီးနံထွက်ကုန်ထင်းကြောင်းအယောင်းဝယ်စီကားတဲ့မြို့လေးပေါ့ကျွန်တော်တူမလေး6နှစ်သမီးအရွယ်မှာထူးခြားတဲ့ဖြစ်ရရှိခဲ့ပါတယ်အဲ့ဒီအဖြစ်ပြက်လေးကတော့တနေ့မှာပေါ့ကျွန်တော်တူမလေးဟာသူ့ရဲ့မိခင်ခေါ်နေတဲ့ချာမှာမိခင်ကိုနောက်ပြောင်ကြည်စဲလိုတဲ့သဘောနဲ့နောက်ဆုံးနဲ့တွားရအိမ်ရှိမှရှိတဲ့ရေတွင်းကြီးတဲ့ကိုနောက်ပြန်လိမ့်ချသွားပါတယ်။ရေတွင်းကြီးအနက်မှာ12,000-13,000လောက်ရှိပါတယ်။ရေမှာဒူးစလောက်ရှိပါတယ်။ရေတွင်းနဲ့ကျသွားပေမဲ့ထိခိုက်ဒဏ်ရာမရှိဘဲမတက်လီရက်လျက်သားဖြစ်နေပါတယ်။ကြောက်ကြောက်လန့်လန့်နဲ့အမေလို့ခေါ်ပေမဲ့ဘသူမှမကြကြပါဘူး။အမေကလည်းစိတ်ပူတာကြောင့်တမီးဆိုပြီးလိုက်ခေါ်ပါတယ်။တူးခေါ်တဲ့တူးမကြ။အားလုံးစိတ်ပူလို့ရှာကြည့်တော့သူမရေတွင်းနဲ့ကျသွားတာဘသူမှမသိပါဘူး။အဲ့ဒီချိန်မှာဖခင်ဖြစ်သူကရေတွင်းနဲ့ငုံကြည့်ရမှသူမကိုတွေးလိုက်မိတာနဲ့သမီးကြီးအဖေရှိတယ်ဘာမှမကြောက်နဲ့လို့ပြောပြီးလှေကားတွေချရက်ွက်တွေကလူငယ်တွေကိုကူညီတောင်းပြီးဆဲခိုင်းပါတယ်ကျွန်တော်တူမလေး6နှစ်သမီးအရွယ်မှာဖြစ်ရမှန်ဖြစ်လို့ထူးခြားမှုတစ်ခုမှာရေတွင်းနဲ့ကိုသူမကြားလိုက်စင်မှာသူမကိုတစုံတူကပွေ့ချီတလို့ခံစားမိတယ်လို့ဆိုပါတယ်ကျွန်တော်တူမလေး7နှစ်သမီးအရွယ်ရောက်တော့တနေ့ညနေမှာကျောင်းကဆင်အိမ်ပြန်ရောက်တဲ့အခါသူတို့တငယ်ချင်းတစ်တိုက်တူတူပုံနဲ့ကစားပါတယ်။သူတို့အိမ်ရှိမကြီးပင်တစ်ပင်ရှိပါတယ်။အဲ့ဒီအပင်မှာအပင်ကြီးမဟုတ်ပါဘူး။အပင်လက်လေးပါ။ဒါနဲ့ပဲသူမလည်းတငယ်ချင်းတွေကိုအဲ့ဒီအပင်နောက်မှာကွယ်ပြီးတော့ပုံလိုက်ပါတယ်။ခံမှန်းချင်ညနေ9နာရီလောက်ပါ။တငယ်ချင်းတွေကတော့ရှာတာပေါ့။ဒါမဲ့လုံးဝမတွေ့ပါဘူး။သူမလေးပြောပြချက်အရာတော့သူ့အနီးကနေတယ်တငယ်ချင်းတွေကဖြတ်သွားပြီးမြင်ရပါဘူး။သူမကသာမြင်ရတယ်တဲ့။ဒီလိုနဲ့ညနေ6နာရီထိုးပေမဲ့လုံးဝရှာမတွေ့ဘူး။သူမကလည်းတငယ်ချင်းတွေကိုလုံးဝထွက်မတွေ့ဘူး။ကြားလေတငယ်ချင်းတွေကစိတ်ပူလာပြီးမိဘတွေနဲ့အကိုမတွေပြောပြီးဝမ်းရှာပါတယ်။သူတို့ရှာနေတာကိုလည်းမြင်ရတယ်။ဒါပေမဲ့ခေါ်ချင်စိတ်မရှိဘူး။သူတို့တွေကိုကြည့်ပြီးရီးနေတယ်။အချင်းကတဖြည်းဖြည်းမှောင်လာတော့မိခင်နဲ့ဆွေမျိုးမိသားစုတွေပိုစိုးရင်လာတယ်။အဲ့ဒီချိန်မှာကျွန်တော်သူမရဲ့ဖခင်ကရက်ွက်လူကြီးဖြစ်နေပါပြီ။ဒါကြောင့်လဲပို့ဆိုရင်လာပြီးရက်ွက်တွင်မှလူကြီးလူငယ်အလုံးလုံးလိုက်ရှာပါလေတချို့ကရဲစခန်းကိုအကြောင်းကြားတယ်တချို့ကမိရထားပူတာရုံညာစီတန်းတချို့ကမြို့ထဲတော့လိုက်လံရှာဖို့ကြားတယ်တဏျာကနေတဏျာကိုမိခင်ဖြစ်သူကလည်းသွားပြီးတမီလို့တကြကြအော်ခေါ်ရှာတယ်လူငယ်တွေကလည်းလက်နှိပ်တမီနဲ့တဖုံမိအုပ်ဆောင်နေတဲ့တဖုံရှာကြတယ်အင်းရှိမိတိုင်မှလျှက်စင်မိကထိန်လင်းနေတယ်တခါမိခင်ကြီးကငိုပြီးသူမရှိတဲ့တပင်ရှင်မှခြေတော့ကိုနင်းသွားတဲ့အခါအမလေးဆိုပြီးအော်ပြောပေမဲ့လေသူမပြောတတ်မချဘူးဖခင်ကလည်းလက်နေဓမီနဲ့မကြီးပင်ဘက်ကိုထိုးကြည့်တယ်ဓမီရောင်ဟာသူမမျက်နှာပေါ်တက်တက်ချပေမဲ့သူမကိုမြင်ပုံမရဘူးသူတို့အလုံးဟာဒီကလေးမလေးပုံရမကြီးပင်လာကဖြတ်သွားတယ်ကတ်သွားတယ်အပင်ကိုကင်သွားတယ်ဒါပေမဲ့ဘသူမှမမြင်မတွေ့ရဘူးသူမရဲ့ပုံဝင်ချင်းမှာထိုးချတဲ့အလင်းရောင်တစ်ခုအမြင်နဲ့လင်းနေတယ်ဘယ်ဟာလဲတော့မပြောတတ်ဘူးဒီလိုနဲ့အချိန်ဟာကုံမမသိကုံလာခဲ့ရည10နာရီခန့်ရှိပါလေမိခင်ကြီးဟာပူဆွေးတော့ကရောက်နေတဲ့အခါသူမဟာစောက်တရားမရဖြစ်နေမနေနိုင်တော့ဘူးဒါကြောင့်မကြီးပင်တော့ကနေရှေ့ကိုခြေလန်းငါးလန်းထွက်ပြီးအမေသမီးဒီမာလို့အော်ပြောတာနဲ့အားလုံးဝိုင်းအောင်လာပါလေအဲ့ဒီအချိန်မှာသူမအနီကအလင်းရောင်ကြီးကလည်းပျောက်ကွယ်သွားပါလေအမေဟာလည်းသူမကိုပွေဖက်ပြီးခြုံပွဲချငိုပါတယ်အားလုံးကဝိုင်းမိကြပါတယ်ဘယ်သွားတာလဲဘသူခေါ်သွားတာလဲဆိုတော့ဘဲမမတော်ဘူးမကြီးပင်ထားမှာပဲရှိတယ်လို့ပြောလိုက်ပါလေ။ဟဲ့အားလုံးလက်ရှက်နေတာမတွေ့ဘူးလားဆိုတော့တိတယ်တွေ့တယ်ဒီနာကလည်းဖြစ်သွားတာမြင်ရတယ်ခေါ်တာမကြားကြဘူးလို့ပြောပါလေ
ဘာလုပ်နေရလဲလို့မေးတော့မတည့်ရနေတာတဲ့အမေတို့ကိုမြင်ရတာသဘောကျပြီးရီတောင်နေသေးတယ်တဲ့မမောမမဲထဲမှာမကြောက်ဘူးလားဆိုတော့မကြောက်ဘူးတဲ့အနားမှာလင်းထိန်နေတယ်တဲ့အဲ့ဒီအလင်းရောက်ကဘယ်ကလာတဲ့အလင်းမလဲမသိဘူးတဲ့အဖေကဒန်ဝီနဲ့ထူတာအဖေကိုလည်းမြင်နေပြောတယ်ဘလို့လို့ပြီးမကြည့်ပင်တော့ကနေထွက်လာတာလည်းပြောတော့အမေငိုနေတာမြင်တာနဲ့ထွက်ချင်စိတ်ဖြစ်လာလို့ထွက်လာတာတဲ့အလုံးကသူမကိုထူးထူးဆန်းဆန်းဝိုင်းဝန်းကြည့်ရှုကြပြီးနောက်ပြန်လည်ထွက်သွားပါလေဒီဖြစ်ရမှာဟာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကအမှန်တကယ်ဖြစ်ခဲ့တဲ့ဖြစ်ရပါဒါကြောင့်ရှေ့လူကြီးတွေကပြောတဲ့နေဝင်ရိုးရီချိန်မှာတူတူပုံနဲ့ကစားတဲ့ဟွက်တန်းကစားခြင်းကိုမလုပ်ကြဘူးနဲ့နှက်ဟွက်တက်တယ်ဆိုပြီးတားမြစ်ပိတ်ပင်ကြတာဖြစ်ပါတယ်ဒါကတော့အမှန်တကယ်ဖြစ်ပျက်ခဲ့တဲ့နှက်ဟွက်ခံရတဲ့ကလေးအကြောင်းကိုပြောပြတာပါနောက်ဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ